မန္တလေးတိုင်းဒေသကြီးညောင်ဦးမြို့နယ်ပကံညောင်ဦးရှောင်းရင်ကျေးမှုနယ်မြေဖျားဖူးရင်လေးလာရေးလာရောက်သည့်အခါမင်းနံသူကြီးရအနောက်ဖက်ရှိအရှိအိုးထိန်တောင်ကိုလာရောက်လေးလာနိုင်ပါတယ်ပကံရှောင်းရင်ကျေးမှုနယ်မြေရှိအရှိအိုးထိန်တောင်သည်ဆူလာမလီဖျားနှင့်ပြတ်သက်ကြီးဖျားတို့ကြားပကံမြို့ဟောင်း၏အရှိဘက်တွင်တည်ရှိပါတယ်ပကံခေတ်ဒေသခံများအုပ်ဖုတ်သည့်နေရာဖြစ်၍အိုးချံခွဲအစအနများများပြားစွာတည်ရှိနေသောနေရာဖြစ်ကြောင်းမွေးမြူရေးအတွက်အသုံးပြုသောအသုံးဆောင်ဦးအသာရေးဆိုင်ရာအခမ်းအနားများတွင်အသုံးပြုသောရေစင်တော်သွုံးအိုးအမိုးအုပ်ချုပ်ပြားများနှင့်မြေမီးပုတ်ပြွန်တကောင်းများထုတ်လုပ်သည့်အိုးထိန်တောင်နေရာဖြစ်ပါသည်မြေတွေကိုအစဉ်စဉ်ပြုလုပ်မိဖို့ကြီးများတဲ့တွင်အိုးမဖုတ်ပဲလေအားဖြင့်တွင်အိုးဖုတ်ကြကြောင်းထိုးအပူချိန်သည့်မြေတွေအတွက်အိုးဖုတ်ရန်အကောင်းဆုံးအပူချိန်ဖြစ်ကြောင်းစစ်တယ်ကောင်းများရရှိကြောင်းလည်းမှတ်တမ်းများအရသိရှိနိုင်ကြောင်းသို့တော်လည်းစစ်တယ်များကိုအိုးထိန်တောင်တွင်မပြုလုပ်ကြောင်းသိရှိရပြီးမြေကုန်းများနှင့်ဖျားများအကြားတွင်မွေးမြူရေးနှင့်ဘာသာရေးဆိုင်ရာအသုံးဆောင်ပစ္စည်းများနှင့်အထောက်အကူပြုပစ္စည်းများအများပြားထုတ်လုပ်သောဘုရားဌာနတစ်ခု၏လက်မှုပညာတည်ဆောင်ကြသူများ၏အကျွင့်အကြံများကိုယနေ့တိုင်အိုးထိန်တောင်မှလေ့လာတွေ့ရှိရမှာဖြစ်ပါသည်အိုးထိန်တောင်သည်ရာစုနှင့်များကြာမြင့်စွာလက်မှုပညာတက်မြောက်ကျွမ်းကျင်သူမိသားစု၏အိမ်တွင်းမှုလုပ်ငန်းဖြစ်ခဲ့ကြောင်းရေဒီယိုကာဗွန်တက်တန်းအတွက်ချက်မှုအရအိုးထိန်တောင်သည်ပကံခေတ်ထက်နှစ်ပေါင်း900အထက်တွင်ရှိကြောင်းတမိုင်းမှတ်တမ်းများအရသိရှိရပါသည်AD 17ရာစုဂူဖျားဖြစ်သောဖျားအမတ်120သည်အုတ်ကုန်းနှစ်ခုအကြားနေရလွတ်အလဲတွင်တည်ရှိနေပြီး AD 13ရာစုတွင်တည်ထားသည့်ဒေဒီငယ်များဝန်းရံထားသောအကျယ်ဝင်းနေရာတွင်တည်ရှိနေသည်ကိုလည်းလေ့လာတွေ့ရှိရမှာဖြစ်ပါသည်အိုးထိန်တောင်၏အနောက်ဘက်တွင်ဆူလာမလီဖျားအနောက်တောင်ဘက်တွင်ပြတ်သက်ကြီးဖျားအရှိဘက်တွင်မင်းနံသူရွာလင်းမျက်နာဖျားဖျားသုံးသူနရဒီယပရိဖျားနှင့်ရှေးအောင်ဖျားများကိုဖူးမြော်လေ့လာနိုင်ကြောင်းပကံရှောင်းရင်မှုနယ်မြေတဲ့တွင်ဖရဇေဒီပထိုး3822စုကိုလည်းမတူညီသောတည်ထားမှုပုံစံအမျိုးမျိုးတို့ဖြင့်ဖရများကိုလေ့လာဖူးမြော်နိုင်မှာဖြစ်ပါတယ်။ယခုအစီအစဉ်အားညောင်ဦးခိုင်ပြန်ဆက်ကရိုက်ကူးပေးပို့ထားခြင်းဖြစ်ပါတယ်။